ိုင်ငံတော်ကောင်စီဝင်နဲ့ပြည်သူ့လုံခြုံရေးဝန်ကြီးဝမ်ဂျောင်းဟောင်းဟာကြာတာပရင်းနေ့ကပေကျင်းမြို့တော်မှာစစ်ကောင်စီတည်ထိုင်ဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်နဲ့တွေ့ဆုံခဲ့တယ်လို့စင်ဝါသတင်းဌာနကဖော်ပြပါရယ်။အွန်လိုင်းလိမ်လည်မှုနဲ့ပတ်သက်တဲ့ရာဇဝတ်မှုတွေနှိမ်နင်းရမှာတရုတ်နဲ့မြန်မာစာပူးရင်ကြိုးပမ်းမှုတွေမှာတဆင့်အထင်ကြီးအောင်မြင်မှုတွေရှိခဲ့တယ်လို့ဝမ်ဂျောင်းဟောင်းကပြောပါရယ်။တရုတ်နိုင်ငံဟာတရုတ်မြန်မာဆက်ဆံရေးကိုမဟာဗျူဟာမြောက်အမြင့်တည့်ရမှာအမြဲရှုမြင်ခဲ့တယ်လို့ဝမ်ဂျောင်းဟောင်းကဆိုပါရယ်။တရုတ်ရဲ့စိုးမိုးရေးမှာပူးပေါင်းဆောင်ရွက်မှုတိုးမြင့်ဖို့လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုမြင့်တင်မှုနဲ့နိုင်ငံကြားနဲ့ဒေသတစ်ခုလုံးလုံခြုံရေးတည်ငြိမ်မှုနဲ့တိုင်းရောင်းဝပြောသောဖွံ့ဖြိုးတိုးတက်မှုဖြစ်ရေးအတွက်လောင်ကစားမူရင်မှန်ကူမှုနဲ့နေဆင်းဖြစ်ကြော်ရာဇဝဲမှုတွေတိုက်ဖျက်ရမှာပူးပေါင်းဆောင်ရွက်မှုအရှိန်မြင့်တင်ရမှာမြန်မာနိုင်ငံနဲ့လက်တွဲဆောင်ရွက်ဖို့တရုတ်နိုင်ငံကအသင့်ရှိတယ်လို့၎င်းကပြောပါရယ်နိုင်ငံခြားတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုမှာရလဒ်ကောင်းတွေပုံမရရှိရေးလက်တွဲဆောင်ရွက်ဖို့မြန်မာနိုင်ငံကစနားရှိတယ်လို့ယာပြေကပြောပါရယ်မြန်မာနဲ့တရုတ်ကြားအွန်လိုင်းငွေလဲကိုင်းတွေနှိမ့်နှင်းပါဝင်နေပေါင်းစုံမှာပူးပေါင်းဆောင်ရွက်မှုပုံမပြုတ်လုပ်သွားမယ်လို့သူကကြေညာပြုပါရယ်